โอเคကျွန်တော်အသက်ရှူလမ်းကြောင်းကြောင့်ဖြစ်တဲ့ယောဂါတွေပေါ့နော်အသက်ရှူလမ်းကြောင်းအကုန်လုံးကိုခြုံကြည့်ရင်ကျွန်တော်တို့အဖြစ်များဆုံးယောဂါ10မျိုးထဲမှာနှစ်နေရာမှာပါတယ်ပေါ့အသက်ရှူလမ်းကြောင်းကြောင့်ဘယ်လောက်အနေရရှိလဲဆိုလို့ရှင်ကျွန်တော်တို့အသက်ရှူလမ်းကြောင်းရဲ့ကျွန်တော်တို့အထက်ပိုင်းနဲ့အောက်ပိုင်းကိုခွဲပြောမယ်ပေါ့နော်အသက်ရှူလမ်းကြောင်းရဲ့အောက်ပိုင်းမှာဖြစ်ရတဲ့ lower respiratory infection ဟာကျွန်တော်တို့ဖြစ်များဆုံးယောဂါ10မျိုးထဲမှာအသေးအများဆုံးပေါ့နော်ကျွန်တော်တို့တေဆုံးတဲ့လူတွေအားလုံးရဲ့ကျွန်တော်တို့ယောဂါတွေကိုလိုက်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့အသက်ရှူလမ်းကြောင်းအောက်ပိုင်းမှာဖြစ်တဲ့ယောဂါဟာတတိယနေရာမှာရှိပါတယ်။နောက်တစ်ခုကတော့ COAD လို့ခေါ်တဲ့ Chronic Obstructive Airway Disease လို့ခေါ်တဲ့ကျွန်တော်တို့နာသာရှိအဆုတ်ရောင်ယောဂါရှိတဲ့သူတွေဟာတေဆုံးနှုန်းကနံပါတ်6မှာရှိပါတယ်။အဲကြောင့်မို့တေဆုံးနှုန်းအများဆုံးထဲမှာနှစ်နေရာမှာနေရာယူထားတဲ့အတွက်ကြောင့်အသက်ရှူလမ်းကြောင်းကြောင့်ဆိုင်တဲ့ယောဂါတွေဟာခရီးဆိုင်တဲ့နေဆိုတာသိတာနေပါတယ်ခင်ဗျ။ပုံမှန်ကျွန်တော်တို့နေကောင်းကျမ်းနေရလို့ဆိုလို့ရှိရင်တော့အသက်ရှူတာကိုကျွန်တော်တို့ကဟိုကိုကိုကိုတိမနေဘူးပေါ့နော်ကျွန်တော်အခုစကားပြောနေတယ်ကျွန်တော်စူးစမ်းပြီးအသက်ရှူနေစရာမလိုတော်တော်နှာခေါင်းတော်တော်အလုံးလုံးနေအသက်ရှူလမ်းကြောင်းနေတော်တော်အလုံးလုံးနေကျွန်တော်အသက်ရှူလို့ရှူမှန်းမသိဘူးလူတစ်ယောက်ကအသက်ကိုရှူလို့ရှူမှန်းသိပြီလို့တတိထားမိရတရားမှတ်ရင်တော့တမျိုးပေါ့လေနော်တရားမှတ်တဲ့အခါမှာတော့ဝင်လေထွက်လေကျွန်တော်တို့ရှူတဲ့အခါမှာတော့ဒါတတိထားမိသွားတာပေါ့အဲ့လိုမဟုတ်တော့တောင်းတန်းဘူးမှတတိမထားမိဘူးတတိထားမိသွားပြီဆိုရင်တော့အဲ့လူမှာယောဂဝေဒနာတစ်ခုခံစားနေရပြီပေါ့နော်ကျွန်တော်နှာခေါင်းနဲ့ရှူလို့မှအာမရလို့ဗစက်နဲ့ရှူရပြီဆိုရင်တော့သူ့မှာယောဂပြဿနာအကြီးကြီးတစ်ခုခုဖြစ်နေပြီဆိုတော့ကျွန်တော်အကြံဉာဏ်အဖြစ်သတ်မှတ်လို့ရတယ်ပေါ့ကျွန်တော်အဲ့ဒီနေရာမှာထည့်ပြောချင်တာက accessory muscles ပေါ့နော် accessory muscle ကျွန်တော်တို့ကခန္ဓာကိုယ်ကနေပြီးတော့လိုအပ်တဲ့အောက်ဆီဂျင်ပမာဏကိုရဖို့အတွက်ကျွန်တော်ရဲ့ atmosphere ပတ်ဝန်းကျင်မှာရှိနေတဲ့လေထုတွေသူ့ကသူရှူသွင်းပြီးတော့သူ့ကသူရှူထုတ်နေဝင်တဲ့လေထဲမှာအောက်ဆီဂျင်ပါသွားပြီးပြန်ထွက်တဲ့လေထဲမှာကာဗွန်နဲ့အောက်ဆိုက်ပါသွားတယ်။အထဲမှာအောက်ဆီဂျင်တွေယူလိုက်တယ်။ခန္ဓာကိုယ်ရဲ့အစိတ်တော့ဖြစ်မဲ့ကာဗွန်နဲ့အောက်ဆိုက်တွေပြန်ထုတ်တယ်။ဒီနည်းနဲ့ပဲကျွန်တော်ကအဆုတ်ကနေပြီးတော့အလုပ်လုပ်ပြီးတော့ဆုတ်ထဲမှာအောက်ဆီဂျင်အလဲလေလုတ်တယ်ပေါ့နော်။တွေးလေထဲမှာအောက်ဆီဂျင်အဆုတ်ကလုတ်တယ်ဆိုတာတွေးထဲမှာလာတဲ့ထဲမှာအောက်ဆီဂျင်ဓာတ်ပမာဏကကျွန်တော်တို့ကနည်းနေတဲ့ဟာကိုဆုတ်ထဲကနေပြန်ဖြစ်ပြီးတယ်။ပြန်ဖြစ်ပြီးပြီးမှသူ့ကိုအောက်ဆီဂျင်ပြည့်နေတဲ့သူ့ကိုနှလုံးထဲကိုပြန်ပို့တယ်။အဲ့ရနေမှသွားတယ်ပေါ့နော်။အဲ့ဆိုတော့ကျွန်တော်တို့ကဒီဖြစ်စဉ်ကြီးကတွေ့သူပုံမှန်ဖြစ်စဉ်အတိုင်းဖြစ်နေလို့ရှိရင်ခန္ဓာကိုယ်ကခုကိုအသက်ရှူတာကိုသတိမထားမိဘူးအခုနပြောတဲ့ accessory muscle တွေကဘယ်ချိန်မှစပြီးအလုပ်လုပ်ရလဲဆိုတော့အဲ့ဒီအောက်ဆီဂျင်ပမာဏကမညီမျှတော့ဘူးဆိုတဲ့အချိန်ကျရင်ကျွန်တော် accessory muscle ပေါ့နော်အသက်ရှူရဲ့နေရာမှာကျွန်တော်တို့ဘေးကနေကူပေးမဲ့ muscle တွေရှိတယ်အဲ့ဒါဘေးကနေစတယ်ဒီနှာခေါင်းလေးမှာရှိတဲ့ကြွက်သားတွေကနေစတယ်ဒီနှာခေါင်းကြွက်သားလေးတွေပွားစီပွားစီဖြစ်နေပြီဆိုလို့ရှိရင်သူ့မှာသူ့ရဲ့အသက်ရှူလမ်းကြောင်းမှာပြဿနာတစ်ခုခုရှိနေပြီ။အဲ့ထက်နေနဲ့ပိုသိတာလာလို့ရှင်ကျွန်တော်တို့ဗစက်ကနေရှူတယ်။ဗစက်ကနေရှူဝင်တဲ့မှာမရဘူးဆိုလို့ရှင်အဆုတ်မှာအဆုတ်ကြီးဦးပါဖောင်းလိုက်ပိန်လိုက်ဖြစ်အောင်ကျွန်တော်ဘာလုပ်လာလဲဆိုတော့ဒီရင်ဘတ်မှာရှိတဲ့ကြွက်သားတွေပါကျွန်တော်တို့အလုပ်လုပ်လာတဲ့အတွက်ကြောင့်ကျွန်တော်ကလေးလေးမှာဆိုပိုသိတာတယ်ကျွန်တော်ရင်ညွတ်အလဲကောင်မှာခြိုင်ဝင်တာမျိုးတွေထိကျွန်တော်တွေ့ရတယ်။အဲ့ဒါကြောင့်ဗစက်နဲ့ရှူတာနဲ့နှာခေါင်းနဲ့ရှူတာနှစ်ခုလုံးကတာမန်မှာမတွေ့ရဘူး။နှာခေါင်းနဲ့လည်းရှူနေရပြီ၊ဗစက်နဲ့လည်းရှူနေရပြီဆိုတော့သူ့မှာတစ်ခုမဟုတ်တစ်ခုယောဂလက္ခဏာခံစားနေရပြီဆိုတော့အကျဉ်းများဖြင့်တတ်မှတ်လို့ရတယ်လို့ပြောချင်ပါတယ်ခင်ဗျ။အဲကျွန်တော်တို့အဖြစ်အများဆုံးအသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေပေါ့နော်6မျိုးလောက်ရှိတယ်ပေါ့နော်။အဲ့လေအကျဉ်းများကျွန်တော်ပြောချင်ပါတယ်ခင်ဗျ။အဲ6မျိုးကဘာလဲဆိုတော့ကျွန်တော်တို့က influencer လို့ခေါ်တဲ့ Amy Tokui နှာဆေးပေါ့နော်။ Amy Tokui နှာဆေးဆိုလို့ရှိရင်ကျွန်တော်တို့ဒါအဖြစ်များတယ်ပေါ့နော်။အဲအဖြစ်အများဆုံးပေါ့။နောက်တစ်ခုကတော့ pneumonia ပေါ့။နမူနီယာဆိုတာအဆုတ်ရောင်တာအဆုတ်ခဲတာပေါ့နော်အဆုတ်အေးပတ်တာပေါ့အများသောအားဖြင့်လွယ်လွယ်ကူပြောရင်အဆုတ်အေးပတ်တယ်လို့ခေါ်ကြတာပေါ့နော်အဲတော့မိုးရေတွေထွက်တာများရင်ဖြစ်မယ်ကျွန်တော်တို့နှင်းကြတဲ့အထက်မှာကြာကြာနေရင်ဖြစ်တယ်နော်အဲမျိုးတွေကြောင့်ကျွန်တော်တို့နမူနီယာအဆုတ်ခဲတဲ့ယောဂအဆုတ်ရောင်တဲ့ယောဂပေါ့နော်နောက်တစ်မျိုးကတော့အက်စမာအက်စမာကတော့မျိုးဗီဇာကြောင့်ဖြစ်တာအချို့ကကျွန်တော်တို့ဝေးကင်းစငယ်ငယ်လေးကလေးကရှိတာပန်းနာရင်ကျက်ပန်းနာရင်ကျက်လို့ခေါ်တယ်ဒီဟာကတော့ကျွန်တော်ပန်းနာရင်ကျက်မှာဆိုလို့ရှိရင်သူ့မှာမျိုးရိုးရှိခဲ့လို့ရှိရင်အဖေအမေတွေကတရားရောက်ရှိရင်မွေးလာတဲ့ကလေးမှာကျွန်တော်တို့ပါလာတာမျိုးပေါ့နော်မပေးပဲရတဲ့အမွေအနေနဲ့ပါလာတတ်တယ်နောက်တစ်ခုကတော့ bronchiolitis bronchiolitis ဆိုတာလေပြွန်အကြီးပေါ့နော် bronchus လို့ခေါ်တဲ့လေပြွန်အကြီးနှစ်ခုရောင်းတာပေါ့နော်အဲ bronchitis လေပြွန်ကြီးရောင်းတဲ့ဟာနောက်ပြီး chronic obstructive airway disease သူကတော့ကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့အများသောအဖြစ်တော့အလုပ်လုပ်ရမှာကျွန်တော်အမှုံမွားတွေရှူရတဲ့လူတွေအဲဆေးလေးအရန်တောက်တဲ့လူတွေငငယ်တော့က
အရင်တုန်းကအဆုတ်ကိုယောဂတစ်စုံတစ်ခုခံစားခဲ့ရဘူးတဲ့သူတွေကသူကနာဒါရှိအဆုတ်ရောင်ယောဂအနေနဲ့ခံစားရတဲ့ယောဂအဲ့ဒါကို COED လို့အတူကောက်ခေါ်တယ် Chronic Obstructive Airway Disease ဆိုတာရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့အဆုတ်ကင်ဆာပေါ့နော်ကျွန်တော်အဖြစ်များတော့ဒီ6မျိုးကဖြစ်များပါတယ်အဲ့တော့ဒီဒီ hari ဖြစ်ပြီဆိုလို့ရှိရင်များသောအားဖြင့်ပေါ့နော်ဘယ်လိုလက္ခဏာတွေခံစားရတယ်လဲဆိုတာကိုကျွန်တော်ကတစ်ခါထည့်ပြောချင်ပါတယ်အဲ့တော့အဆုတ်မှာယောဂဖြစ်ပြီဆိုလို့ရှိရင်အဆုတ်နောက်အပါဝင်ကျွန်တော်တို့ဒီအသက်ရှူလမ်းကြောင်းပေါ့နော်အသက်ရှူလမ်းကြောင်းမှာယောဂတစ်စုံတစ်ခုဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ပထမအဦးဆုံးတွေ့ရမှာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ sinus လို့ခေါ်တဲ့ဒီမျက်နာကျွန်တော်ဒီပါယူနော်နှာခေါင်းနဲ့ဒီပါယူတွေမှာကျွန်တော်လေးအိတ်လေးတွေရှိတယ်ပေါ့နော်sinus လို့ခေါ်တယ်ပေါ့အဲ့ကောင်လေးတွေရောင်းလာတယ်သို့မဟုတ်လို့ရှင်အဆုတ်ထဲမှာရှိတဲ့လေပြွန်တွေရောင်းတယ်အဲ့အတွက် congestion ပေါ့နော်ကျွန်တော်အဲ့ဒါရောင်းရမ်းလာတဲ့လက္ခဏာရှိမယ်အဲ့ဒါကိုပထမဆုံးကျွန်တော်ဗာနဲ့စတယ်လေ runny nose ကျွန်တော်တို့နှာရည်တွေယူလာတယ်နောက်ပြီးချောင်းဆိုးမယ်နောက်ပြီးလေပင်လာတယ်နောက်ပြီးလို့ရှင်ခန္ဓာကိုယ်တွေကြိုက်ခဲတယ်လူကအဆုတ်နဲ့လေပြွန်တွေနဲ့ကျွန်တော်တို့တနေရာမှာယောဂလက္ခဏာခံစားရတဲ့အတွက်ကြောင့်အောက်ဆီဂျင်ခန္ဓာကိုယ်မှာမြတ်တာမှုမရှိလို့ရှိရင်လူကနှုံးချရဲ့လက္ခဏာတွေခံစားနိုင်ရတယ်။အဲ့ထက်မှမှကျွန်တော်အန်နီရှိရဲ့လက္ခဏာတွေကဘာကြီးလဲဆိုလို့ရှိရင်အဆုတ်နဲ့လေးပြွန်မှာတစုံတစ်ခုဖြစ်လို့အန်နီရှိတယ်ဆိုရဲ့လက္ခဏာတွေကတော့အဖျားက103နဲ့အထက်မှာရှိရင်အသက်ရှူရတာကျွန်တော်စောစောကပြောထားတဲ့ accessory muscle လို့ခေါ်တဲ့နှာခေါင်းမှာရှိတဲ့ကြွက်သားအစဗစက်နောက်ပြီးအဆုတ်မှာရှိတဲ့ကျွန်တော်အဆုတ်ရဲ့အပေါ်မှာရှိနေတဲ့ကျွန်တော်ရင်ဘက်ကြွက်သားတွေဒါတွေတခုအလုံးလုံးပြီဆိုလို့ရှိရင်အသက်ရှူကခက်ခဲလာရင်နောက်ပြီးရင်လူကအောက်ဆီဂျင်တက်ပမာဏမမြတာတော့ဘူးဆိုလို့ရှိရင်အောက်ဆီဂျင်နည်းသွားရဆိုရင်လူကမူးဝေလာတယ်အဲဒါကြောင့်မူးတာလေကျွန်တော်တို့ NH ရဲ့လက္ခဏာပါနောက်တစ်ခုကတော့နောက်ဆုံးအဆင့်ဖြစ်သွားရင် loss of consciousness ပေါ့နော်ကျွန်တော်တတိလစ်သွားတာပေါ့အဲ့လက္ခဏာတွေကတော့ကျွန်တော်တို့ NH ရဲ့လက္ခဏာတွေပါအဲဒါကြောင့်အဆုတ်ရဲ့ပတ်သက်လို့ရှိရင်ဒီဟာမျိုးတွေခံစားနိုင်ရပါတယ်အဆုတ်ယောဂရဲ့ဒါမျိုးတွေရှိပါတယ်လို့ပြောချင်ပါတယ်ခင်ဗျာဆီလီကတော့ဓာတ်ရိုက်ပတ်သက်နေတာပေါ့နော်ဆီလီကတော့ကျွန်တော်တို့ဒီအသက်ရှူလမ်းကြောင်းနဲ့အဆုတ်ကိုဓာတ်ရိုက်ကြီးပတ်သက်နေတာပါကျွန်တော်တို့ဆီလီကိုကျွန်တော်တို့ရက်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့မိနစ်20အတွင်းမှာနှလုံးခုန်တော့ဟာပုံမှန်ဖြစ်သွားတယ်12နာရီအတွင်းမှာကျွန်တော်တို့ကာဗွန်မွန်နော့ဆိုက်လေဗယ်က normal ကိုရောက်သွားတယ်နော်အားကြောင့်ကျွန်တော်တို့ကအဲဆီလီတောက်လိုက်လို့ရလာနိုင်တဲ့ကာဗွန်နဲ့အောက်ဆိုက်တွေကာဗွန်မွန်နော့ဆိုက်တွေပေါ့နော်အဲ့ဒါတွေကအဲ့ level ကဆီလီတောက်တာရက်လိုက်လို့12နာရီအတွင်းမှာတော့မှ normal ကိုရောက်နိုင်တယ်ဒါပေမဲ့12နာရီမချဘူး2နာရီတလိမ့်နှုန်း1နာရီတလိမ့်နှုန်း1နာရီ2လိမ့်လုံးတော့တောက်နေမယ်ဆိုလို့ရှင်ခန္ဓာကိုယ်မှာရှိတဲ့အောက်ဆီဂျင်ကကမောက်ကမဖြစ်နေမယ်ဆီလီထဲမှာပါဝင်တဲ့ chemical အမျိုးပေါင်း900ကျော်ရှိတယ်အဲ့ဒီကအသက်ရှူလမ်းကြောင်းနဲ့အဆုတ်ကိုဓာတ်ရိုက်ဒုက္ခပေးမယ်နောက်ပြီးလို့ရှင်ဆီလီကအဆုတ်ကင်ဆာကိုဓာတ်ရိုက်ပတ်သက်နေတယ်လို့ပြောချင်ပါတယ်ခင်ဗျာကျွန်တော်တို့အဆုတ်မှာကျွန်တော်တို့အရေးကြီးတဲ့မဖြစ်မနေဂရုစိုက်ရမယ့်လက္ခဏာလေးတွေရှိပါတယ်ကျွန်တော်အသက်ရှူလမ်းကြောင်းနှာခေါင်းကနေစမယ်နှာခေါင်းနေစပြီးအဆုတ်ရဲ့လေပြွန်အသေးလေးတွေထိသွားမယ်ပေါ့နော်အဲ့ဒီအတွင်းမှာတောက်လျှောက်တစ်ခုလုံးမှာဖြစ်နေတဲ့ယောဂလက္ခဏာတွေထဲမှာမှကျွန်တော်တို့ danger sign လို့ခေါ်တဲ့ဟာလေးကိုကျွန်တော်ထပ်ပြီးတော့ emphasize လုပ်ပြီးတော့ပြောချင်ပါတယ်အဲ့တော့အဲ့ထဲမှာမှဘာတွေပါတယ်လဲဆိုလို့ရှိရင်ဘယ်ဟာတွေကအရေးကြီးလဲဘယ်ဟာဆိုရင်မဖြစ်မနေဆေးရုံဆေးကန်ကျန်းမာရေးစောင့်ရှောက်မှုသွားယူတင်လဲဆိုလို့ရှိရင်တော့အဖျားက103နဲ့အထက်ကျွန်တော်စင်တီဂရိတ်နဲ့ဆိုရင်39ဒီဂရီစင်တီဂရိတ်နဲ့အထက်ကြော်ခဲ့ရင်ချမ်းတုံလာရင်နောက်တစ်ခုက difficult breathing အသက်ရှူကအင်မတန်ခက်ခဲလာရင်နောက်တစ်ခါ dizziness ခေါင်းအယမ်းမူးလာရင်ခန္ဓာကိုယ်မှာရှိတဲ့အောက်ဆီဂျင်ပမာဏကိုအလွယ်တကူ pulse oximeter လို့ခေါ်တဲ့ကျွန်တော်ဆက်ကလေးတွေရှိပါတယ်ခန္ဓာကိုယ်မှာရှိတဲ့အောက်ဆီဂျင်ပမာဏကိုလက်ညှိုးလေးမှာကပ်ပြီးတော့တိုင်းနေတာပါ pulse oximeter 92အောက်ကိုရောက်ရင်ရှိကြည့်ပါတယ်အဲ့ချိန်မှာလူကမူးဝေလာတဲ့လက္ခဏာတွေခံစားရတဲ့အဲ့တဲ့80အောက်ရောက်သွားလို့ရှင်အချို့တွေမှာဆိုရင်တတိလစ်တဲ့အထိဖြစ်သွားတဲ့အဲဒါကြောင့်မို့အဲ့ဒီလက္ခဏာလေးတွေရှိရင်တော့ကျန်းမာရေးစောင့်ရှောက်မှုပြီးနိုင်တဲ့လူတယောက်စီကိုအမြန်ဆုံးသွားပါလို့ကျွန်တော်တို့အကြံပေးချင်ပါတယ်ခင်ဗျ။နောက်ပြီးတော့ဖြစ်နိုင်ရင်ဆေးလေးကိုဖြတ်ကြပါကိုယ့်ရဲ့အိမ်ထဲမှာမီးခိုးရနိုင်တဲ့နေရာမီးခိုးထွက်နိုင်တဲ့နေရာရှိရင်လည်းကျွန်တော်တို့လေဝင်လေထွက်ကောင်းလုပ်ကြပါလို့ပြောချင်ပါတယ်ခင်ဗျ။ဒီတစ်ပတ်မှာတော့ကျွန်တော်တို့အသက်ရှူလမ်းကြောင်းနဲ့ဆိုင်ရာယောဂတွေအကြောင်းကိုပြောပြပေးသွားတာပါအခုကျွန်တော်ပြောသွားတဲ့အကြောင်းအရာတွေမှာမရှင်းလင်းတာရှိရင်မေးမြန်းချင်တာရှိရင်ချိန်မီ comment ဒီမှာ chat box
ဒီမှာဝင်ပြီးတော့နေလို့ရပါတယ်ဒီမိကွန်းအပြင်ဒီကောင်းစဉ်အပြင်အခြားတည်လို့တဲ့အကြောင်းများကိုလည်းကျွန်တော်တို့မေးမြန်းနိုင်ပါတယ်လို့ကျူတင်ပြီးဖိတ်ခေါ်ခြင်းပါတယ်နောက်ပတ်ဒီမှာလည်းဘယ်လိုအကြောင်းအရာတွေတင်ဆက်ပေးသွားမယ်ဆိုတာစောင့်မျှော်ကြည့်ရှုပြီးဖို့ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်